မွတ်စလင်ညီကောင်မောင်မများအတွက်ရမဒန်လကွန်ပြီးဝါကျွတ်အင်းနေပွဲတော်အတွက်ကက်သလစ်တင်တော်မှာဖုန်းတော်ကြီးဖတ်တဲ့ဂျိုဇက်မောင်၏နှုတ်ခွန်းဆက်စစ်တော်မြတ်တာရမဒန်အခမ်းသမယတွင်မွတ်စလင်ညီကောင်မောင်များအနေဖြင့်ဘာသာရေးနှင့်လူမှုရေးကျင့်စဉ်များအဖြစ်အစာရှောင်ခြင်းဆုတောင်းခြင်းပေးကမ်းစွန့်ကြေးခြင်းဆင်းရဲသားများအကူအညီခြင်းမိသားစုများထံသို့အလဲပတ်သွားရောက်ခြင်းများသည်ကျောတို့ကက်သလစ်ခရိယန်များ၏ဝါတွင်ကျင့်ကြံခြင်းများနှင့်တူညီပြီးကျောတို့ဘဝတက်တာများကိုသစ်လွင်ပြည့်ဝစေပြီးဖျားရှင်ကိုပုံမူချစ်ခိုးမြတ်နိုးရန်နှင့်လူသားချင်းချင်းပုံမူမေတ္တာတရားပြသနိုင်ရန်ကူညီပါသည်ယနေ့ကမ္ဘာလောကကြီးတွင်မတရားမြင့်မှန်နှိပ်စက်မှုများအချင်းချင်းတပ်ဖြတ်နေမှုများဘာသာရေးနှင့်ရင်ကျေးမှုအမွေနှင့်များကိုဖြစ်စည်းနေကြခြင်းများလူကုန်ကူးမှုများဘာသာရေးလူမှုရေးလူမျိုးရေးများတွင်ခွဲခြားဆက်ဆံနေမှုများအစရှိသည်တို့သည်ကျွတ်တို့ကျင်းပကြမည်ဝါကျွတ်အစ်ပွဲတော်ကြီးအတွေ့အစွန်အထည်အနောက်ရှက်များသာဖြစ်နေပါသဖြင့်ဤအရာများကိုအတူတကွလက်တွဲချေမှုန်းကြရယဟမင်းကြီးဤယုံတော်မှယခုနှစ်ဝါကျွတ်အပွဲတော်တည်ငောင်းဖြစ်ထုတ်ပြန်ထားပါသည်ယားရာဒုတိယမြောက်ဂျွန်ပေါ်ယဟမင်းကြီးမိမချက်တွင်ခရိယန်များနှင့်မွတ်စလင်များတို့သည်ဆွတ်တောင်းမြတ်တာတော်ကိုအထူးအားကိုးသူများဖြစ်သည့်အားလျော်စွာကမ္ဘာလူသားများအတွင်တရားမျှတမှုငြိမ်းချမ်းသာယာမှုလုံခြုံစိတ်ချစွာနေထိုင်နိုင်မှုနှင့်မတရားအကြမ်းဖက်မှုများကင်းရှင်စေရေးအတွက်အတူလက်တွေဆုတောင်းကြိုးစားကြရန်လည်းတိုက်ထွန်းထားပါသည်ဘာသာဘုံစုံငြိမ်းချမ်းရေးအသင်းအနေဖြင့်ကမ္ဘာလောကအတွင်းရှိလူသားတိုင်းတို့သည်ဖျားရှင်၏တာဝန်ရဖြစ်ကြပြီးလူမျိုးရေးကွဲပြားမှုများဘာသာရေးကွဲပြားမှုများရှိလင့်ကစားဖျားခင်ရွှေပုံတရာတော်နှင့်ညီပါစင်းရင်ခံရသောညီကိုမွန်မများသာဖြစ်ကြသည့်အားလျော်စွာမျိုးပါလာအဆင့်တားမခွဲကြပေဘာသာတရားများကိုလည်းအစွန်းရောက်လက်ခံကျင့်ကြံခြင်းမရှိပေအချင်းချင်းရိုင်းပင်းကူညီမေတ္တာတရားရှိထားလက်တွဲလှုပ်ဆောင်ကြရန်ကိုလည်းကမ္ဘာတဝန်းလုံးရှိဘာသာဘုံစုံငြိမ်းချမ်းရေးအဖွဲ့အနေဖြင့်စူးစမ်းအထောက်လှုပ်ရှားလျက်ရှိနေပါသည်ဤအရာများကြောင့်အလုံးစုံကိုတတ်နိုင်တော်မသောဥထာဝရမြတ်စွာဘုရားသခင်ရမဒန်ကာလပြီးဆုံးကနေပြီးဆုံးပြီးဝါကျွတ်အပွဲတော်ကြီးအတွက်ပြင်ဆင်နေကြသောမွတ်စလင်ညီကိုမောင်နှမတအူးစီအားကိုယ်ဤကြမှာခြင်းစိတ်ချမ်းသာခြင်းများဖြင့်မြတ်ဖျားရှင်နှင့်လောကီလူသားများအားမေတ္တာတရားနှင့်ခွင့်လွတ်သီးခံခြင်းတရားတို့ဖြင့်လူသားတိုင်းအားညီကိုမောင်နှမများတစ်ဖွဲ့လက်တွဲနေထိုင်နိုင်ကြရာမင်္ဂလာဆုမွန်ကောင်းတောင်းအပ်ပါသည်ကျေးဇူးတင်ပါသည်